2025 ခုနှစ်အောက်တိုဘာလ2 ရက်ကျောင်းပြည်နယ်ဆောဆောနှုတ်ကရညီဖျားသခင်နဲ့တယောက်လာတဲ့ကျွန်တော်တင်ပြခန်းစားပြီးတိတာကလာသွားလာကျင်လည်မဲ့ခွင့်ရအတွက်ဖြစ်စီပေးတဲ့ဖြစ်ရှင်နာမှာပုံကြည့်ပါစီတော့ကာလရှင်ရှိစွာရွေးနှောက်မစင်နှစ်ဆကနေပြီးတော့ဒီကနေ့အပေါင်းကျွန်တော်တက်ရှင်ခဲ့တာ285ရက်ရှိခဲ့ပြီဖြစ်ပါတယ်။ကုန်လွန်ခဲ့တဲ့285ရက်ကိုကာလရှင်ဘလို့အသုံးပြုကြလဲပြန်ပြောဆက်စားပြီးစစ်ကြောစင်ကြနှုံသွင်းကြအောင်။ကျန်ရှိသေးတာတော့မနက်ဖြန်နေ့စပြီးနှစ်ကုန်ထိရက်ပေါင်း90တိတိပဲကြာပါတော့တယ်။ရက်ပေါင်း90ကိုလည်းအဘေကဲ့သို့တက်ရှင်သွားလာမယ်ဆိုတာကိုကာလရှင်ရွေးနှုတ်ဖို့အတွက်ရှေ့ဦးစွာတိုက်တွန်းလို့ဆိုလိုပါတယ်။ဒီကနေ့ My Blessed Morning အစီအစဉ်ကိုအဓိကခြေပြုမဲ့ကျမ်းစာကတော့ရှင်လုကာခရစ်ဝင်ခန်းကြီး7အပိုက်ငယ်36နေပြီးတော့အပိုက်ငယ်38တိုင်အောင်ဖြစ်ပါတယ်။အဲ့မှာလိုအပ်တဲ့ချက်လေးတွေကိုရွေးနှုတ်ပြီးဖတ်သွားမှာဖြစ်ပါတယ်။သခင်သည်မင်္ဂလာဆောင်ပွဲမှပြန်လာ၍တကားကိုခောက်သောအခါချက်ချင်းဖွင့်ခြင်းကထိုသခင်လာမည်ကိုမျှော်လင့်၍နေသောကျွန်ကဲ့သို့ရှိနေကြလော့။အကျဉ်ကျွန်တို့သည်စောက်လှည့်နေသည်ကိုသခင်သည်ပြန်လာ၍တွေ့၏။ထိုကျွန်တို့သည်မင်္ဂလာရှိကြ၏။သခင်လာ၍ထိုတို့တွေ့လင်ထိုကျွန်တို့သည်မင်္ဂလာရှိကြ၏။ကြောက်ရနှုတ်ကတော့အသက်ရှင်တဲ့စကားတော်ဖြစ်တိုင်းရောက်တဲ့မှာဘုရားသခင်သည်အသက်တပံပြန်လဲကောင်းချီးပေးပါစေသော။အာမင်။အရှင်ရှုပြန်လာခြင်းဒီရှင်လူရခရစ်ခန်းကြီး7ကတော့အရှင်ရှုဖျားရဲ့ဒုတိယကြိမ်ပြန်လာတဲ့အချိန်ကိုအဓိကယူရပါတယ်။ဒါပေမဲ့ကျွန်တော်တို့အသင်းတော်အတွက်လည်းဒါစဉ်းစားစရာကောင်းနေရပါပဲ။ဘာကြောင့်လဲဆိုရင်အရှင်ပြန်လာတဲ့အခါအစင်သင့်ဖြစ်နေတယ်။အရှင်ကဒီမှာတော့ဣဇရေလမျိုးတော်တကားခောက်ပြီးဝင်လာတော့ဗောလေ။ကျွန်တော်တို့ကခြေဆောင်ခြင်းဆိုတာရှင်ကအချိန်မီဖြစ်သွားနိုင်တော့အဲ့အချိန်မှာကျွန်တော်ပါလဲဆိုရင်အရှင်ခြေဆောင်ဖို့အတွက်ရောက်လာချိန်မှာဒါကျွန်တော်အသင်းတော်အတွက်ပြောတာနော်အစင်သင့်အနေထားနဲ့နေတဲ့သူကဘယ်လောက်ထိမင်္ဂလာရှိလိမ့်မလဲ။ကြောင့်ထိုကျွန်တို့သည်မင်္ဂလာရှိကြ၏နော်နှစ်ချိန်ပြောထားတယ်ထိုတို့တွေ့လင်ထိုကျွန်တို့သည်မင်္ဂလာရှိကြ၏ blesses ကောင်းကြီးမင်္ဂလာခံမလို့ဖော်ပြတာဖြစ်ပါတယ်။ကြောင့်ဒီနေ့ဒီမှာဒုတိယချိန်ကြွလာခြင်းကိုဣသရေလမျိုးတွေအဓိကယူပြီးပြောတာဖြစ်နေပြီမဲ့ကျွန်တော်တို့တော့သူကဝိုက်ပြီးအသင်းတော်ခြေဆောင်ဖို့အတွက်အချိန်ခါမီဖြစ်သွားနိုင်တယ်။ဟာလေလုယာ။ကျွန်တော်တရားဟောပြောတဲ့ချိန်လည်းဖြစ်သွားနိုင်တယ်။နော်။တနင်္ဂနွေတရားဟောတဲ့ချိန်လားကျမ်းစာသင်တဲ့ချိန်လားအဲ့ချိန်မှလည်းဖြစ်သွားနိုင်တယ်။ကျွန်တော်ဘက်ကအစင်သင့်အနေထားနဲ့နေဖို့ပဲဖြစ်ပါတယ်။တခါလေကျွန်တော်ဘာတွေကြားရလဲဆိုလို့ရှိရင်အရှင်ရှုခြေဆောင်ဖို့နီးနေတဲ့အတွက်ကြောင့်ဟလာမိုင်းစွာတုံတင်လာပါလေ။လှုပ်ဆောင်စရာရှိတဲ့အငန်းတာတို့လုံမြဲလှုပ်ဆဲလုံနေဖို့တုံတင်ရမယ်စာမင်းတို့အရှင်ရှုပြန်ကြွလာမှာဖြစ်တဲ့ခြေဆောင်ဖို့နီးနေဖြစ်တဲ့ကြောင့်အိမ်ကြီးလည်းမဝင်နေတော့မော်တော်ကားလည်းမဝင်နေတော့ဟုတ်လားပညာလည်းမသင်နဲ့တော့အဲ့လိုမျိုးတွေဝင်လာတယ်ကျွန်တော်ကြားနေရတယ်ဒါဟာလမ်းလွဲစေတဲ့တုံတင်ချက်တွေပဲဖြစ်ပါတယ်ကျမ်းစာပြောတာကိုယ်နဲ့ဆိုင်တဲ့အလုပ်ကိုလုပ်နေပြီးတော့အရှင်ကိုစောင့်စားဖို့ပဲဖြစ်ပါတယ်အရှင်ရှုကြွလာမှာတေချာအတွက်ကြောင့်ကျွန်တော်မေးမယ်ကဲဆရာဘာလုပ်မလဲကျွန်တော်လုပ်နေကြအလုပ်ပဲလုပ်မယ်တရားဟောဆက်ရှိတရားဟောမယ်ဗျ online ဟောဆက်ရှိဟောမယ်ကျမ်းစာသင်ရရှိကျမ်းစာသင်မယ်ဆူတောင်းပြီးသက်ရှင်ဆူတောင်းမယ်ဒါပဲကျွန်တော်လုပ်လက်စအလုပ်ကိုပဲလုပ်ဖို့ပဲပညာသင်တဲ့ကျောင်းသူကျောင်းသားတွေလည်းဘာလုပ်ဖို့လဲပညာသင်ဖို့ပဲဖြစ်ရမယ်အလုပ်လုပ်တဲ့လူလည်းလုပ်ငန်းခွင်ထဲမှာအလုပ်လုပ်နေတခင်ကိုစောင့်လို့ရတာပဲကြောင့်ဒီနေ့မှန်းစွာတုံသင်မှုတွေကိုဖယ်ရှားပြီးတခါလားအရှင်ပြန်လာရင်အစင်သင့်အနေထားနဲ့တွေ့မတွေ့ဒါကိုကျွန်တော်ဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ကျမ်းစာလာတိုင်းအစင်သင့်အနေထားနဲ့တွေ့တဲ့သူဟာမင်္ဂလာရှိတယ်အရှင်လာနဲ့အာဩဆရာမဟုတ်ဘူးဒီနေ့တချို့ဒီမှာခြေဆောင်ခြင်းရောက်သွားမှာအာဩဆရာများဖြစ်မလားမပြောတော့ဒါလည်းခုကိုလည်းကျွန်တော်မေးပါတယ်တပုတ်ချင်းလူသေးခရစ်တော်နဲ့အပြောလူထမြောက်ပြီးတော့ကျွန်တော်ခန္ဓာကိုယ်လည်းတပုတ်ချင်းဟလာဘုံတည်နေပြည့်စုံတဲ့ခန္ဓာဝိညာဏခန္ဓာပြောင်းသွားတဲ့အခါကျွန်တော်အာဩခြင်းဖြစ်မလားဒါစဉ်းစားစောင့်နေတဲ့လူတွေကတော့ဒါအာဩဆရာအဖြစ်ဖြစ်တော့ဟုတ်မှာမဟုတ်တော့ဘူးထူးခြားပြောင်းလဲမှုကြောင့်အာဩဝမ်းမြောက်တာဖြစ်ကောင်းဖြစ်နေမယ်ဒါပေမဲ့အရှင်လာမှာထင်သားပဲဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ဘာလို့စောင့်ဆိုင်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းကိုဒီနေ့နောက်ကတော့ရက်တည်ပြီးတော့ဝေငှလိုပါတယ်ကြောက်ရနောက်ကတော့လည်းဝေငှချရပြီးရောက်တဲ့ပုံမှာဘုရားသခင်သည်အသစ်တပံပြန်လဲကောင်းကြီးပေးပါစေတော့ဆုတောင်းနှံ့ကြပါစို့
မြတ်တော်ရှင်ဖဗျာသခင်ပြန်လာတဲ့အခါချက်ချင်းအရှင်ကိုကြိုဆိုဖို့အတွက်မျှော်လင့်တဲ့ကျွန်ဟာမင်္ဂလာရှိတယ်လို့ပြောပါတယ်ဘယ်ချိန်မဲ့လာအရှင်ကိုတွေ့ဖို့အတွက်မျှော်လင့်တဲ့ကျွန်ဟာမင်္ဂလာရှိတယ်လို့ထပ်ဆင့်ပြောပါတယ်။ဒီနေ့သားတို့လည်းအသင်းတော်ခြေဆောင်ဖို့အတွက်နီးကပ်နေတဲ့ဖြစ်တဲ့ကြောင့်သားတို့လိုပြည့်လို့ဆက်ရှိနေရတယ်အလုပ်သမားအလုပ်လုပ်ရမယ်။ကျောင်းသူကျောင်းသားတွေကျောင်းတက်ရမယ်။စာရီချက်မှတ်ရမယ်။စာမွေးတွေဖြေရမယ်။အိမ်နေဝင်ရမယ်မော်တော်ကားတွေဝင်ကိုယ်လိုအပ်တဲ့ຢာတွေအားလုံးလွတ်ဆောင်ဖို့ပဲဖြစ်ပါတယ်။အဲလွတ်ဆောင်နေသူအရှင်ကိုမျှော်ကြည့်ခြင်းဟာမျှော်လင့်ဆောင်စားခြင်းဟာရွေချက်ပါတဲ့မျှော်လင့်ခြင်းဖြစ်ဆိုသိမှတ်ခြင်းနဲ့တာရဘွားတတိမှာကျမ်းစာအဖြစ်အလင်းပေးခြင်းပဲ့ပြင်ခြင်းသွန်သင်ခြင်းတို့ပြုတော့ကောင်းချီးပေးပါမည်ကြောင်းထမြောင်အသက်ရှင်တော်မူသောကယ်တင်ရှင်အရှင်ရှုဖျားနာမရပြကိုမိပြုပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနံ့ကြပါရဖခင်သခင်အာမင်ချီဆောင်ခြင်းအကြောင်းပြောပြီးတော့လူတွေကိုချင်းချောက်တဲ့သူတွေကိုလေဒီတရားဟောချက်လေးပို့ပေးလိုက်မကောင်းလားတက်တက်ခန်းကြီး၄ပိုင်ငယ်18မှာထိုစကားများအဖြစ်အချင်းချင်းတယောက်တတ်တာစီကြလို့ပြောတယ်ချီဆောင်ခြင်းအကြောင်းကြားလိုက်လေ comfort တတ်တာခြင်းဖြစ်ဖို့ဖြစ်ပါတယ်ကျွန်တော်တရားဟောချက်ကို public မှာ share လုပ်ပေးပါအောင်လို့တောင်းဆိုလိုပါတယ်ကြောက်တဲ့ပုံမှာဘုရားသခင်ဒီကြီးမားတဲ့ကောင်းချီးမင်္ဂလာများနဲ့တော်လောင်းပြီးလမ်းပြတော်မူပါစေသောအာမင်